အကျွေးတင်နေတဲ့လိတ်ကလေးပြည်သည့်အတင်းကောင်းဆောင်တိုက်စစ်မှုအန်ပါဘီဟာငယ်ဘဝအိမ်မက်အတင်းရီယယ်မက်ထရစ်မှာပုံမှန်ခြေစွမ်းကြာစင်မှုနဲ့အတူစတင်ရုန်းကန်နေရပါတယ်အမ်ဘာပီဟာလီဗာပူးကိုရှုံးနိမ့်ခဲ့တဲ့ချန်ပီယံလိပွဲမှာပနတီကံကွင်ရခဲ့ပြီးမဲ့ဂိုးမဝင်ခဲ့သလိုပုံစံကောင်းလဲမရခဲ့ပါဘူးအခုဆိုရင်နောက်ဆုံးကစားခဲ့တဲ့ရှစ်ပွဲမှာတကိုးသာတွင်းဥထားပြီးဂိုးသွင်းချေစွမ်းကြဆင်းနေပါတယ်ဒီနှစ်ချန်ပီယံလိ၅ဘွဲ့ကစားထရာဂိုးပုတ်တဲ့ကံချက်၁၀ချေမှာတကိုးသာရထားပါတယ်အမ်ဘာပီအတွက်2021နောက်ပိုင်းကလပ်လေဗယ်မှာအဆိုးရွားဆုံးဂိုးပေါက်ပြောင်းနေတာပါဘလောက်ပဲကကောင်ရီယဲကိုရောက်ရင်ရှက်ရှန့်တောက်ဖို့ကအမြဲရှုပ်ထွေးပါတယ်အမ်ဘာပီရဲ့ပထမရာသီဖြစ်တာကြောင့်ထင်သလိုခြေစွမ်းပြကစားဖို့မလွယ်ပါဘူးဒါပေမဲ့သူ့အနေနဲ့အတွေ့အကြုံများတဲ့ကစားသမားတစ်ဦးဖြစ်တာကြောင့်ဖီအားတွေကိုရှင်းထုတ်နိုင်မယ်လို့ယုံကြည်ရပါတယ်လက်ရှိအချိန်မှာရီယယ်မက်ဒရစ်ကိုအကျွေးတင်နေတယ်လို့လိတ်ကလေးအမ်ဘာပီခန့်စားနေရပါတယ်ချန်ပီယံလိလက်ရှိချန်ပီယံရီယယ်မက်ဒရစ်ဟာပုံစံသစ်ပြိုင်ပွဲမှာအဆင့်24လာလီဂါမှာဘာစီလိုနာရဲ့အနောက်ရပ်တည်နေပါတယ်အသင်းရဲ့ဒဏ်ရာရကစားသမားတွေများပြားလာမှုအမ်ဘာပီရုန်းကန်နေရလို့နီးပြအန်ဆယ်လော်တီခေါင်းချောက်နေပါတယ်of life.